ตอนนี้มีอาชีพปีกันเลยตัวนี้นะนี่ก็เป็นวันนี้มีอย่างสาวองบ่าววันยังงงาเชี่ยวสาวองเลยยงหนุ่ยกูฮอตเอพีต้องพิลูเรื่องงานเฉยๆนี่เนี่ยก็บาลเล็กที่ตัวลงงานปุ๊บพ่อยกันนี่จะเซ็งหายังไหนเนี่ยลูกอะไรพ่อยอุกตาอุกเห็นสวยกับบีบีซีกูเปียกเปียกไปเลยทำไมแม่ไม่นี่ก็รอไอ้รีลูกงานไม่เอเทม่าวันนี้มีอย่างเนี่ยเชี่ยวอมวยเนี่ยเอพีเต็งเต็งเนี่ยสาวองหนุ่ยมาป้าบุลูกตัวก็ไปสุลาบยามาเลยพับสิลูกคู่ลูกอ
ဟုတ်ကဲ့ရွှေကိုယ်တိုင်ပြောတဲ့ထဲမှာနှစ်ပေါင်း100ကျော်ရှိတဲ့တက်တန်းရှိတဲ့ဝင်းကြီးများရုံးကိုလည်းဟိုတယ်လုပ်ငန်းလှုပ်ချင်သူတွေရှင်ကူညီပေးမယ်လို့ပြောခဲ့ဘူးတော့လေ။ဘို့တကယ်လို့အဆောက်အဦတချို့ကိုဒီအပြင်ကနေပြောရှေ့မှုအခြားပြုလုပ်မယ်ဆိုတော့အခွင့်ပေးမယ်လို့ပြောတယ်။အဲ့တော့နောက်ပါနေပြီးတော့ဒီနာဆွင့်နေတယ်ဘယ်ဟာပြည်သူ့အသံဒါနိုင်ငံတော်လိုက်ပြီးအောင်လည
ပြည်သူတောင်လေးစားတဲ့အနေနဲ့ဟိုမြစ်စုံလိုပဲလေးစားတဲ့အနေနဲ့ဒါကြီးကိုရှေ့အောင်ပြတ်တည်လိုက်ဒီစဉ်းစားရဲဆိုတဲ့ဟာလေဟိုမြန်မြန်ဆန်ဆန်စဉ်းစားလိုက်တဲ့သဘောပေါ့နော်ငူလာတော့ရှေ့မှုမပြတ်လေးပြင်ပြီးတော့ဟိုတယ်လုတ်စီတောင်းမလို့တော့စဉ်းစားလာပေါ့ဒါပေမဲ့လက်ရှိကတကယ်လို့ပြည်သူကဒါမှမချိုက်ဘူးဆိုမလုပ်ဘူးနိုင်ငံတော်ကအခုကဒီမိုကရေစီရအောင်ပြုံးရလို့ ဟုတ်ကဲ့ပါရှင်အဲ့တော့အခုနောက်ဆုံးအခုအနေနဲ့ရတော့လေပြန်ပြီးတော့ပြောချင်တာက ပထမ မူလအနေနဲ့ကဒီမြန်မာနိုင်ငံမှာကမ္ဘာလက်ခရီးသည်တွေအများကြီးလာရောက်ဖို့မျှော်လင့်ထားတဲ့အတွက်ဟိုရှားပါးနေတဲ့ဒီဟိုတယ်ဟိုတယ်တွေနေရာမှာပေါ့နော်ဟိုတယ်တွေဟိုအဲ့တဲ့တွေအတွက်နေရာမပေးနိုင်တဲ့အတွက်ဟိုအလဟတာဖြစ်နေတဲ့နေရာတွေကို ဟိုတယ်ဖြစ်တဲ့အသုံးပြုဖို့ဆိုပြီးတော့ရည်ရွယ်တယ်အဲ့ဒီထဲမှာပါတဲ့ဝင်းကြီးများယုံကိုအဲ့လိုအသုံးပြုဖို့လုပ်ပေမဲ့အခုတော့ပြည်သူလူထုရဲ့အတန်ကိုနားထောင်ပြီးတော့အဲ့ဒီအစီအစဉ်ကိုဖျက်လိုက်တယ်ပေါ့နော်ဟုတ်ကဲ့ဖျက်လိုက်ရှေ့အောင်လက်ရာတွေပြည့်နေအောင်တောင်းဝန်ကြီးကတော့လွှဲဖို့လုပ်လိုက်တယ်အဲ့ဒါရန်ကုန်မြို့တစ်မြို့တည်းမှာလားတခြားမြန်မာနိုင်ငံတွင်းရာတ
who pay my son Piatavale, she looked at him, my son Piatala, who bellu pay my son Piatavale. Dan Nangando, a sua toto name aside, Nangando, a sua lupaque, my dear Sarano, Sura and Lupaque, net, Lutava. Jodia the Logaro, Chion Sauvi, Maparo, Sura, Etamatia, Eddie Mapau, so I let Nangando yet, a musical of Pesia, so just there, Sura.